မြင့်စင်ဝတ်ပြုတ်ကိုခွဲခြင်းယေရှုအနံ့ရရှိသည်သူ၏ချစ်ချင်းမိတ္တာကိုလက်ခံခြင်းဇန်နဝါရီလ25ရက်သူ၏အချိန်မှာပတ္တခါပွဲမခံမီ၌ယေရှုသည်ဤလောကမှခမည်းတော်ထံသို့ပြောင်းရသောအချိန်ရောက်သည်ကိုသိတော်မူသည်ဖြစ်၍ဤလောက၌ရှိသောမိမိလူတို့ကိုချစ်တော်မူသောကြောင့်အဆုံးတိုင်အောင်ချစ်တော်မူ၏ရှင်ယောဟန်အခန်းကြီး7အငယ်1ကျွန်ုပ်သည်ဤအချိန်အခက်အတန့်အတွက်ကြာမြင့်စွာစိတ်ကိုယ်တွေးတောခဲ့၍ယခုတွင်အရာအလုံးသည်အစီအစဉ်အတိုင်းဖြစ်လာခဲ့ပြီကျွန်ုပ်၏ပါရဂူဘွဲအစီအစဉ်ကိုစတင်ခဲ့ပြီဖြစ်၍ယခုအချိန်သည်ကျွန်ုပ်၏စာတန်းကိုတင်ပြပြောဆိုရန်အချိန်ဖြစ်ပါသည်ထို့သို့မတင်ပြမီတရက်အလိုမှာကျွန်ုပ်သည်လော့အင်ဂျေလစ်မှလန်ဒန်သို့လေယာဉ်ဖြင့်သွားခဲ့ပါသည်ကျွန်ုပ်၏ဒီဂရီကျွန်ုပ်၏အနာဂတ်ကျွန်ုပ်၏လုပ်ဆောင်အားထုတ်မှုအားလုံးနှင့်ထောင်ပေါင်းများစွာသောဒေါ်လာများသည်ထူအခန်းအတွင်းသို့ကျွန်ုပ်ဝင်ရောက်ခြင်းအပေါ်မူတည်လျက်ရှိပါသည်အခန်းသည်တရားရုံးပုံစံကဲ့သို့ပြင်ဆင်ထားခဲ့၍ကျွန်ုပ်၏ရှိတတ်တဲ့တွင်ပါမုခများကထိုင်နေခဲ့ပြီးသူတို့နှင့်ကျွန်ုပ်၏ကြားမှာဗာရဂူဘွဲကိုပေးမဲ့ခုံသမားရီလူကြီးကထိုင်နေခဲ့သည်အချိန်ကြာရောက်လာခဲ့ပြီးတခါတည်းရန်ကျွန်ုပ်တို့ရဲ့တက်တာခရီးတစ်လျှောက်လုံးတွင်တိကျသောအချိန်တစ်ခုအတွက်ကျွန်ုပ်တို့စောင့်နေပြင်ဆင်နေကြပါသည်ဤကဘာကြီးအခြေခံအုတ်မြစ်ကိုချခဲ့ကြတဲ့ကဖျားသခင်သည်သူ၏အချိန်နာရီအတွက်အစီအစဉ်ဆွဲခဲ့ပြီးဖြစ်သည်ရှင်ယောဟန်ခရစ်ဝင်ကျမ်း၌ယေရှု၏ပရမအိုးဆုံးနမိတ်လက္ခဏာစပြသောအခါငါအချိန်မရောက်သေးဟုပြောရာ၌ယေရှုသည်သူ၏အချိန်နာရီသည်အဆုံး၌ရောက်လာမည်ကိုသူသိကြောင်းစာဖတ်သူအားအသိပေးထားခဲ့ခြင်းဖြစ်သည်သူ၏အချိန်နာရီရှင်ယောဟန်အခန်းကြီး9အငယ်30အခန်းကြီး8အငယ်20အခန်းကြီး12အငယ်23 29အခန်းကြီး13အငယ်1အခန်းကြီး19အငယ်1ကိုကြည်ပါဤအရာများနှင့်ပတ်သက်သောမိမာချက်များအားဖြင့်ယေရှု၏လဝါကားတိုင်းသူချီတက်ခြင်း၏နောက်သို့ကျွန်ုပ်တို့လိုက်နိုင်ပါသည်တောက်ကြနေပတ်တခါပွဲသူကျွန်ုပ်တို့ပူ၍နှီးလာသောအခါယေရှုသည်သူ၏အချိန်နောက်ဆုံးရောက်လာပြီဖြစ်ကြောင်းကိုသတိပြုမိပါသည်ပတ်တခါပွဲမခံမီ၌ယေရှုသည်ခမည်းတော်ထံသို့ပြောင်းရသောအချိန်ရောက်သည်ကိုသိတော်မူသည်ဖြစ်၍ဟုရှင်ယောဟန်ပြောဆိုရာ၌ယေရှုသည်အမြဲထိန်ချုပ်ခြင်းရှိပြီးမိမိကိုယ်ကိုခမည်းတော်ထံသို့အနှံ့ကြောင်းကျွန်ုပ်တို့နားလည်ရန်သူအလိုရှိပါသည်အကြံအစီတစ်ခုရှိခဲ့၍ယေရှုက၎င်းကိုပြည့်စုံအောင်ဖြည့်ဆည်းပေးခဲ့ပါသည်။သူ၏ဘုံတခုတော်၏အချိန်နာရီသည်ကားတိုင်ပေါ်တွင်ပေါ်ထွန်းခဲ့မည်ဖြစ်သောကြောင့်သူ၏ပြင်းပြသောမိထာတော်ကိုသူ၏ဘုံတခုတော်ကဲ့သို့အချိန်ချင်းပေါ်ပြခဲ့ပါသည်။ကောင်းကင်၏ထာဝရနာရီသည်လူသားမျိုးနွယ်များကိုရွေးနှုတ်ရန်အချက်ပေးတန်ကိုမြည်စေခဲ့ပြီးဖျားသခင်၏ကယ်တင်ခြင်းစီမံကိန်းတွင်အရာခက်သိန်းကတန်ဆုံတီးဝိုင်းကဲ့သို့ဖြစ်ခဲ့ပြီးအချိန်ကာလစီသောအခါငါတို့သည်တား၏အခွင့်အရာကိုခံရမည်အကြောင်းပြည့်ညက်တရားလက်၌ရှိသောငါတို့ကိုရွေးနှုတ်စေခြင်းကမိမဝန်း၌ပရိသေရေယူ၍ပြည့်ညက်တရားအောက်၌ဖွားမြင်ရသောတားတော်ကိုဖျားသခင်သည်စေလွတ်တော်မူ၏ခတ်သိမ့်သောအမှုအရာတို့သည်မိမိတို့အချိန်ရှိ၏ယေရှု၏ဖွားမြင်ခြင်းနှင့်သိခြင်းကိုစီစဉ်ထားခဲ့ပြီးဖြစ်၍သင်နှင့်ကျွန်ုပ်အတွေ့သူ၏မေတ္တာတော်ကြောင့်သူအစီအစဉ်သူမိမိစန္ဒအလျောက်ဆက်ကအနှံခဲ့ပါသည်သူ၏အချိန်နာရီရောက်လာခဲ့၍ထိုအချိန်နာရီကိုသူကြော်ဖြတ်ခဲ့ကသူသည်အောင်းနိုင်သူဖြစ်ခဲ့ပါသည်ယခုသူ၏အစီအစဉ်သူ၏ချစ်ချင်းမေတ္တာသူ၏အချိန်ကိုက်ခြင်းနှင့်သူ၏အချိန်နာရီ၏ထိရောက်မှုအပေါ်ယုံကြည်ကိုးစားရန်ကျွန်ုပ်တို့ကိုယေရှုကဖိတ်ခေါ်လျက်ရှိပါသည်